အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Inspire Architecture Visualization ကကိုစိုင်းထက်မြက်ဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ Vray Rendering Visualization မှာမတိမဖြစ်သိဖို့လိုအပ်တဲ့ကျွန်တော်တို့ရဲ့ render element လေးတွေရဲ့အကြောင်းကိုကျွန်တော်ကကောက်နှုတ်တင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ render element တွေကိုဘယ်ကနေမှခေါ်ယူအသုံးပြုလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Vray for Sculpture toolbar ထဲမှာရှိတဲ့ SS editor ကနေမှကျွန်တော်တို့ခေါ်ယူအသုံးပြုပါတယ်အဲ့တော့ကျွန်တော် SS editor လေးကိုကျွန်တော်ဖွင့်ထားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ SS editor ဆိုတာလေးကြာလာမှာဖြစ်ပါတယ် SS editor ထဲမှာပထမဦးဆုံးကျွန်တော်ကစပြီးတော့ပြောချင်တာကကျွန်တော်တို့အပေါ်ပိုင်းမှာရှိနေတဲ့ icon တိတိလေးတွေဖြစ်ပါတယ်ကျွန်တော်ဒီမှာ pointer လေးတွေနဲ့ပြပေးရမယ်ဆိုရင်ပထမဦးဆုံးတစ်ခုက material ဒုတိယ lighting တတိယက geometry ကျွန်တော်တို့စရုပ်ထားမြောက်ကတော့ render element ဆိုတာဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတော့ဒီ render element ဆိုတာဖြစ်ပါတယ် render element ထဲမှာဘယ်လိုအကြောင်းအရာတွေပါဝင်နေတယ်လဲဘယ်လို render element တွေကကျွန်တော်တို့ခေါ်ယူအသုံးပြုဖို့အတွက်အဆင်ပြေတယ်လဲအဲ့ဒီ render element တွေကို Photoshop ထဲမှာဘယ်လိုပြန်ပြီးတော့အသုံးချတယ်လဲဒါတွေကိုဒီနေ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်render element လေးတွေရဲ့အကြောင်း Photoshop မှာအသုံးပြုပုံတွဲချိတ်ပြီးတော့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့က render element တွေကိုခေါ်ယူအသုံးပြုတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ render element ဆိုတဲ့ icon လေးပေါ်မှာ right click တစ်ချက်ခောက်လိုက်ရပါတယ်ကြာလာတဲ့ box လေးထဲမှာနာမည်လေးတွေအများကြီးကျွန်တော်တို့တွေ့နေပါလိမ့်မယ်ဒီနာမည်လေးတွေအားလုံးကိုကျွန်တော်တို့က render element လေးတွေလို့ကျွန်တော်တို့ကခေါ်ဆိုကြတာဖြစ်ပါတယ်render element တစ်ခုချင်းစီတိုင်းမှာလှုပ်ဆောင်ချက်ကလေးတွေတစ်ခုချင်းစီရှိပါတယ်ကျွန်တော်တို့အသုံးပြုလို့ကောင်းတဲ့အသုံးပြုလို့အဆင်ပြေတဲ့ render element တွေရှိပါတယ် rendering လုပ်တိုင်းမဖြစ်မနေခေါ်ယူအသုံးပြုထားတဲ့ render element တွေရှိပါတယ်ကျွန်တော်ကြိုတင်ပြီးတော့ပြောထားချင်တာက render element အများစုသည်အားလုံးလို့ကျွန်တော်မပြောပါဘူး render element အားလုံးလို့ကျွန်တော်မပြောပါဘူး render element အများစုသည် Photoshop post production အပိုင်းမှာအထောက်အကူဖြစ်တဲ့အရာတွေဖြစ်ပါတယ်ကျွန်တော်ပထမဦးဆုံးမိတ်ဆက်ပေးခြင်းတဲ့ render element လေးကတော့ render ID ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ကျွန်တော် YouTube မှာ video file လေးတွေမတင်တာနည်းနည်းကြာသွားပြီပေါ့နော်နည်းနည်းမဟုတ်ဘူးတော်တော်ကြာသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီအလုပ်မအားလက်တာရဲ့တခြားသောကျွန်တော်ရဲ့ဒီ design project တွေရှိနေတာရဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ YouTube မှာ video file လေးတွေတင်တာကိုကျွန်တော်အချိန်အတော်ကြာတဲ့အထိကျွန်တော်ပြန်ပြီးတော့မလုပ်နိုင်ခဲ့ဘူးပေါ့နော်အဲ့တော့ဒီနေ့မှာကျွန်တော်အချိန်လေးရတာရဲ့နောက်ပြီးတော့ပြောချင်တဲ့စိတ်ကလေးလည်းရှိနေတာရဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် recording လေးလုပ်ဖြစ်ပါတယ်ကျွန်တော် YouTube လေးမှာတင်ဖြစ်ပါတယ်ပေါ့နော်နောက်ပိုင်းမှာလည်းပဲကျွန်တော်အပတ်စဉ်အနည်းဆုံးဘ ഹു တုဒရစရာ rendering နဲ့ပတ်သက်တာပဲဖြစ်ဖြစ်ကျွန်တော်တို့ visualization တွေကတည်ထိုက်တဲ့အကြောင်းအရာလေးတွေပဲဖြစ်ဖြစ် modeling အပိုင်းနဲ့သက်ဆိုင်တဲ့အရာလေးတွေပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ရဲ့ Inspire သင်တန်းကျောင်းကကျောင်းသားကျောင်းသူတွေဖြစ်တာရှိတဲ့မေးထားရှိတဲ့မေးခွန်းတွေတဲက error တချို့ကိုကောက်နှုတ်ပြီးတော့လေ့ကျင့်ခန်းအနေနဲ့တင်ပြတာပဲဖြစ်ဖြစ်ကျွန်တော်ပုံသဏ္ဍာန်မျိုးစုံနဲ့ကျွန်တော်တင်ဆက်ပြသပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်ကြည့်လိုက်ရအောင်နော်ပထမဆုံးခေါ်ထဲမဲ့ render element လေးရဲ့နာမည်ကတော့ကျွန်တော်တို့ render ID ဆိုတာဖြစ်ပါတယ်ကျွန်တော်ပြန်ပြီးပြောပါမယ် render element လေးတွေကိုခေါ်ထည့်တော့မယ်ဆိုလို့ရှိရင်ဒီမှာရှိနေတဲ့ render element ဆိုတဲ့ icon လေးပေါ်မှာကျွန်တော်တို့ right click တစ်ချက်ခောက်ရပါတယ် right click ခောက်လိုက်တဲ့အခါမှာထွက်လာမဲ့ကျွန်တော်တို့ရဲ့ render element list လေးတွေရှိပါတယ်အဲ့ဒီတဲကမှကိုခေါ်ယူအသုံးပြုခြင်းတဲ့ render element လေးကို click ကလေးနှိပ်ပြီးတော့ခေါ်ယူအသုံးပြုပေးရုံပဲဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်မိတ်ဆက်ပေးခြင်းတဲ့နာမည်လေးကတော့ render ID ဖြစ်ပါတယ်သူ့ရဲ့အထက်မှာရှိတာကတော့ object ID ပါသဘောတရားလေးတွေကတော့ဆင်တူပါတယ်ကျွန်တော်တို့အသုံးများတာကတော့ render ID ကပို့ပြီးတော့အသုံးများပါတယ်ဘာကြောင့်လဲဆိုတော့ render ID မှာmaterial တွေကိုတစ်ခုနဲ့တစ်ခု color လေးတွေလက်ပင်မထက်အောင်သူက display လုပ်သွားတာဖြစ်ပါတယ်ရမယ်နော်
object ID ကတခါတလေကြားလို့ရှိရင် material လေးတွေကိုမတူညီတဲ့ material တွေကိုတူညီတဲ့အယောင်တွေနဲ့ဖော်ပြပေးတာဖြစ်တဲ့အတွက်ကြောင့်မလို့ Photoshop post production ဘိုင်းမှာလောက်ရကန်ရခတ်သွားတာမျိုးတွေရှိတတ်ပါတယ်အဲ့တော့ Photoshop post production အပိုင်းမှာလို့ပြောသွားပါတယ်ကျွန်တော်ပြီးသွားလို့ရှိရင်ဒီ render ID ကို Photoshop မှာဘယ်လိုပြန်ပြီးအသုံးချလို့ရတယ်ဆိုတော့ကိုကျွန်တော်ဆက်လက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ဆိုတော့အရင်ဦးဆုံးအနေနဲ့ကျွန်တော်တို့ render ID လေးကိုကျွန်တော်တို့ယူလိုက်ပါမယ်ကျွန်တော်တို့ရဲ့ render element ခေါင်းစဉ်အောင်မှာပထမဦးဆုံးဖြစ်တဲ့ render ID လေးကျွန်တော်တို့ကြာလာပါတယ်ကျွန်တော်တို့ render ID ကဘယ်လိုပုံစံမျိုးလဲဆိုတာကိုသိချင်တယ်မြင်ချင်တယ်ဆိုလို့ရှိရင် SS editor ရဲ့ညာဘက်ဘေးဘောင်ကလေးပေါ်မှာ pointer လေးကိုတင်ပြီးတော့ click လေးတစ်ချက်နှိပ်လိုက်မယ်ဆိုရင် next page နောက်ထပ်စာမျက်နှာလေးတစ်ဖက်ကျွန်တော်တို့ကထွက်ကြလာမှာဖြစ်ပါတယ်အဲ့ဒီမှာတွေ့မြင်နေရတဲ့ကျွန်တော်တို့ရဲ့အယောင်ဆုံးပေါ်ပြထားတဲ့ဓာတ်ပုံကလေးက preview လေးကဒီ preview လေးက render ID ပဲဖြစ်ပါတယ်အဲ့တော့ render ID ကို Photoshop မှာဘယ်လိုအနေနဲ့ကျွန်တော်တို့အသုံးချလဲဆိုလို့ရှိရင် selection မှတ်ဖို့အတွက်အသုံးချပါတယ် preview မှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ Sapphire ဘောလုံးလေးနှလုံးရှိတယ် Sapphire ဘောလုံးလေးနှလုံးကိုတစ်လုံးကိုတစ်ရောင်စီနဲ့နှစ်ရောင်စီဖော်ပြထားတယ်ပြီးတော့နောက်ခံ background လေးကိုလည်းနောက်ထပ်တစ်ရောင်ဖြစ်တဲ့အဖြူရောင်လေးနဲ့ဖော်ပြထားတယ်ပြီးတော့အပေါ်မှာရှိနေတဲ့ Sapphire အလုံးအသေးလေးတစ်ခုကိုလည်းနောက်ထပ် color လေးတစ်ခုအနေနဲ့ဖော်ပြထားတယ်အဲ့ဒီလိုပဲတေချာဂရုစိုက်ပြီးကြည့်မယ်ဆိုလို့ရှိရင်အရာဝတ္ထုတစ်ခုစီကိုမတူညီတဲ့ random ဖြစ်နေတဲ့အယောင်တွေကိုအသုံးပြုပြီးတော့ color လေးတွေခွဲထားပြီးတာကိုတွေ့ရပါလိမ့်မယ်။ဘာကြောင့်မတူညီတဲ့အယောင်တွေကိုကျွန်တော်တို့ခွဲထားတာလဲဆိုရင် Photoshop ထဲမှာရေနွေးခရားအိုးလေးကိုပဲတီးတန့်ကွက်ပြီး selection ကောက်ချင်ပါတယ်ဆိုရင်လေရေနွေးခရားအိုးလေးရဲ့လက်ရှိနေတဲ့အပြာရောင်လေးကို selection မှတ်ပြီးတော့ကျွန်တော်တို့က selection ပေးလို့ရမှာဖြစ်ပါတယ်။ရေနွေးခရားအိုးလေးရဲ့အဖုံးလေးကိုပဲကျွန်တော်တို့က selection ကောက်ချင်တယ်ဆိုလို့ရှိရင်လေဒီခရားအိုးအဖုံးလေးမှာရှိနေတဲ့ခရမ်းရောင်လေးကိုပဲ selection ပေးပြီးတော့တီးတန့်ခွဲထုတ်လို့ရမှာဖြစ်ပါတယ်။အဲဒီတော့ render ID ဆိုတဲ့ render element ဒီ Photoshop post production အပိုင်းမှာ selection တီးတန့်ခွဲထုတ်ပြီးတော့မှတ်ဖို့အတွက် selection မှတ်ဖို့အတွက်အသုံးပြုတဲ့မရှိမဖြစ် render element တစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်ပြောလိုပါတယ်အဲ့တော့ဒီ render element ကိုကျွန်တော်တို့ရဲ့ Photoshop post production ဘိုင်းမှာဘယ်လိုပြန်ပြီးတော့အသုံးချကြမလဲဒီမှာကြည့်ရအောင်ဒါလေးကတော့ကျွန်တော်အနေနဲ့ rendering လုပ်ထားပြီးသားကျွန်တော်ရဲ့rendering ပုံလေးတစ်ပုံပေါ့နော်အဲ့တော့ဒီ rendering ပုံကလေးမှာကျွန်တော်က render ID ဆိုတာလေးကိုကျွန်တော်ဒီမှာခေါ်ထားပါတယ်တေချာကြည့်တဲ့အခါမှာကျွန်တော်တို့ရဲ့အင်္ဂလိပ်ပေါ့တစ်သားလေးတွေရှိမယ်အမိုးလေးတွေရှိမယ်အောက်ကမြက်ပင်လေးတွေပန်းပင်လေးတွေရှိမယ်မီးလုံးလေးတွေမီးစလောင်းလေးတွေရှိမယ်မှန်ချက်ကလေးတွေရှိမယ်အဲ့ဒီရှိနေတဲ့တစ်ခုချင်းစီသော material တွေကိုသူကတယောင်ချင်းစီအယောင်ကိုလုံးဝတစ်ခုနဲ့တစ်ခုလက်ပင်မထက်ရအောင် selection မှတ်လို့ရအောင်အယောင်တွေကိုခွဲထုတ်ပြီးတော့ပေးသွားတာဖြစ်ပါတယ်အဲ့တော့နမူနာပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာရှိနေတဲ့အိမ်နေရန်ကို selection မှတ်ချင်ပြီဆိုပါစို့ Photoshop မှာ selection မှတ်လို့ရတဲ့နည်းလမ်းလေးတွေကတစ်ခုထပ်ပို့ပြီးတော့ရှိပါတယ်တချို့ကလည်းပဲအခုဒီမှာကျွန်တော်ပြနေတဲ့ဘယ်ဘက်အချက်မှာကျွန်တော် pointer လေးထောက်ပြနေတဲ့ magic wand tool ဆိုတာလေးကိုလည်းသုံးကြပါတယ် object selection tool ဆိုတာရှိပါတယ် Photoshop version အသစ်မှာပါလာတာပါဒါပေမဲ့တစ်ခါတလေမှာသုံးရတာအဆင်မပြေပါဘူး selection လေးတွေရောပါတယ် selection လေးတွေရောထွေးနေတာမျိုးကိုကျွန်တော်တို့ကြုံရပါတယ်နောက်တစ်ခုကတော့ quick selection tool ပါ quick selection tool ကတခြားသောအသုံးပြုတဲ့သူတွေအတွက်အဆင်ပြေကောင်းပြေပေမဲ့ကျွန်တော်တို့ရဲ့ visualizer တွေအတွက် visualization လုပ်တဲ့သူတွေအတွက်ကတော့ quick selection tools ကအဆင်ပြေခြင်းမရှိပါဘူးကျွန်တော်တို့အတွက်အဆင်ပြေတာကတော့ magic wand tool ဆိုတာလေးကပဲအဆင်ပြေပါတယ် magic wand tool လေးကို selection ပေးပြီးသွားတဲ့အခါမှာကျွန်တော်တို့ကဒီပေါ်မှာရှိတဲ့နေရန်လေးတွေပဲဖြစ်ဖြစ်အမိုးလေးတွေပဲဖြစ်ဖြစ် selection ကိုလွယ်လွယ်ကူကူမှတ်လို့ရသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီအမိုးပေါ်မှာရှိတဲ့တစ်ချောင်းလေးတွေ rafter လေးတွေပါလင်လေးတွေကို
ကျွန်တော်က selection တစ်ချက်မှတ်ကြည့်မယ်အဲ့တော့ဒီမှာရှိနေတဲ့တက်သားကြောင်းလေးကကျွန်တော်တို့အယောင်လေးတစ်ယောက်အနေနဲ့ရှိနေတာပေါ့နော်အယောင်လေးတစ်ယောက်အနေနဲ့ကျွန်တော်တို့ရှိနေတာပေါ့ဒီမှာရှိနေတဲ့ကျွန်တော်တို့ရဲ့ဒီ string structure လေးတစ်ခုဒီကျွန်တော်တို့ရဲ့ render id မှာ color တစ်ခုအနေနဲ့ကျွန်တော်တို့ကရှိနေတာဖြစ်တယ်အဲ့တော့ဒီကောင်လေးတွေကို selection မှတ်ချင်ပြီဆိုရင် magic 1 2လေးနဲ့တစ်ချက် magic 1 2လေးနဲ့ကိုလိုချင်တဲ့နေရာမှာတစ်ချက် click လေးတွေနှိမ့်ပြီးတော့ selection ပေးသွားရုံပဲဖြစ်ပါတယ်ကျွန်တော်အဓိကပြောချင်တာက Photoshop အသုံးပြုနည်းမဟုတ်ပါဘူးကျွန်တော်အဓိကပြောချင်တာကကျွန်တော်တို့ရဲ့ဒီ video ထဲမှာရှိတဲ့ render element ဖြစ်တဲ့ render id ကို Photoshop မှာဘယ်လိုအသုံးချတယ်လဲဆိုတာကိုကျွန်တော်ကပြောပြချင်တာဖြစ်ပါတယ်အဲ့တော့ဒီလိုလေးတွေ selection မှတ်သွားလို့ရပါတယ်ဒါက selection မှတ်တဲ့ tools တစ်ခုပေါ့နော်နောက်ထပ်အဆင်ပြေတဲ့ tools တစ်ခုရှိပါတယ်ကျွန်တော်တို့တော်တော်များများသုံးကြတဲ့ select ထဲကနေမှ color range ဖြစ်ပါတယ်အဲ့တော့ color range ကတစ်ခါတလေမှလည်းပဲအားနည်းချက်လေးတွေရှိတတ်ပါတယ်အဲ့တော့ကျွန်တော်တို့က color range နဲ့အဆင်ပြေတဲ့နေရာမှာ color range ကိုသုံးပြီးတော့ကျွန်တော်တို့ရဲ့ခုနပြောပြသွားတဲ့ magic 1 2လေးနဲ့အဆင်ပြေတဲ့နေရာမှာ magic 1 2လေးကိုကျွန်တော်တို့ကအသုံးပြုကြတာဖြစ်ပါတယ်အမြဲတမ်း selected color ကိုပဲသုံးတယ်ဒါမှမဟုတ် color range ကိုပဲသုံးတယ်ဒါမျိုးတွေတော့မရှိပါဘူး selected color လို့ပြောသွားတယ် selected color မဟုတ်ပါဘူး color range ပါအဲ့တော့ color range ကိုသုံးလိုက်မယ်ဒီမှာကျွန်တော်တို့ရဲ့ color range ရဲ့ box လေးကြာလာတာကိုတွေ့ရမယ်ကျွန်တော်ကလိုချင်တာကဒီတက်သားလေးတွေဒီအယောင်လေးတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ color range မှာပါတဲ့ symbol paint မြင်စုပ်တန် symbol paint လေးကိုယူပြီးတော့ကိုလိုချင်တဲ့အယောင်လေးပေါ်မှာ click လေးတစ်ချက်တို့ပေးလိုက်ပါတယ်အဲ့ဒီခါကြလို့ရှိရင်သူကဒီတက်သားလေးကိုတစ်ချောင်းနဲ့ကို selection တို့လိုက်တယ်ဆိုပေမဲ့ဒီအယောင်နဲ့တူနေတဲ့အရာဘယ်နှခုရှိတယ်လဲဒီ color နဲ့တူနေတဲ့အရာလေးတွေဘယ်နှခုရှိတယ်လဲ1 2 3 4 5 6 9 10စသဖြင့်အများကြီးရှိတယ်အဲ့ဒီအများကြီးကိုကျွန်တော်တို့ရဲ့ color range ထဲမှာသူကအဖြူရောင်လေးတွေအနေနဲ့ selection ဝင်သွားပေးတာဖြစ်တယ်ဒါဆိုရင်သူက selection မှတ်ချင်းကိစ္စပြီးဆုံးသွားပြီကျွန်တော်တို့ color range မှာရှိတဲ့ okay ဆိုတာကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့ dotted line လေးတွေကျွန်တော်တို့ cursor လေးတွေမိတ်တုပ်လေးဖြစ်ပြီးတော့ selection လေးတွေဝင်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တို့က selection မှတ်ပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီ material လေးတွေကိုဒီကျွန်တော်တို့ရဲ့ခေါင်မိုးလေးကိုအယောင်ပဲပြောင်းမလားပူလင်းအောင်ပဲလုပ်မလားမှိန်အောင်ပဲလုပ်မလားတခုခုကျွန်တော်တို့ Photoshop ထဲမှာဘယ်လို editing လုပ်ချင်လဲဒါတွေကိုဆက်လက်ပြီးတော့လုပ်ဆောင်သွားလို့ရမှာဖြစ်ပါတယ်အဓိကကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ render element ထဲမှာရှိတဲ့ render id ဒီဘယ်လို id အမျိုးအစားဖြစ်တယ်ဘယ်လို render element အမျိုးအစားဖြစ်တယ် Photoshop ထဲမှာဘယ်လိုအသုံးချတယ်သူ့ကိုဘယ် tools တွေကိုအသုံးပြုပြီးတော့ selection မှတ်လို့ရတယ်ဆိုတာကိုကျွန်တော်တခါတည်း Photoshop နဲ့တွဲချိတ်ပြီးတော့ကျွန်တော်လုပ်ပြပေးသွားတာဖြစ်ပါတယ်ဒီနေ့ video file လေးကတော့ကျွန်တော်တို့ render element အကြောင်းလေးကိုကျွန်တော်ကတီးတန့်ခွဲထုတ်ပြီးပြောပြမှာဖြစ်ပြီးတော့ကျွန်တော်တို့မနေ့ပြန်လောက်မှာနောက်ထပ်ကျွန်တော်တို့ render element လေးတစ်ခုကိုဆက်လက်ပြီးတော့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အခုလိုပဲကျွန်တော်တို့ render element တစ်ခု Photoshop လေ့ကျင့်ခန်းလေးနဲ့တစ်ခုဒီလိုမျိုးလေးတွဲဖက်ပြီးတော့ကျွန်တော်ရှင်းပြီးပြသွားပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြောပြတဲ့အခါမှာ render element တွေကနာမည်တွေနဲ့ render element တွေရဲ့အလုပ်လုပ်ပုံတွေကိုပဲတန်းစီပြီးတော့ပြောသွားတာထက် render element လေးတစ်ခုကိုပြောမယ်ဘယ်နာမည်ဆိုတာကိုပြောမယ်ဒီနာမည်လေးရဲ့လှုပ်ဆောင်ချက်ဘလို့အသုံးချတယ်ဆိုတဲ့အသုံးချပုံအသုံးချနည်းကိုပြောမယ်ပြီးသွားလို့ရှိရင်သူနဲ့သက်ဆိုင်တဲ့ Photoshop ကလေးကိုပါဖွင့်ပြီးတော့အသုံးချပုံအသုံးချနည်းလေးကိုပါကျွန်တော်တို့ပြောပြလိုက်မယ်ဆိုလို့ရှိရင်နားထောင်တဲ့သူအနေနဲ့လည်းပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်ယူဆပါတယ်အဲ့ဒီတော့ကြောင့်မလို့ render element နာမည်တွေကိုအများကြီးကိုတန်းစီပြီးတော့ပြောသွားတာထက် render element တစ်ခု Photoshop ကလေးနဲ့တွဲပြီးတော့ video file တစ် file ဒီလိုပုံစံမျိုးနဲ့ကျွန်တော်video file လေးတွေကိုကျွန်တော်တင်သွားပေးမှာဖြစ်ပါတယ်အဲ့တော့တပတ်ဒီလို video file မျိုးတွေကိုကျွန်တော်တို့တပတ်ကိုတစ်ခုမဟုတ်ဘဲနဲ့ကျွန်တော်တို့ဒီနေ့မနေ့ပြန်တပတ်ခါစသဖြင့်ဒီလိုမျိုးကျွန်တော်တို့ short tutorial ပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်
အခုကျွန်တော်ပြောနေတဲ့အကြောင်းအရာလေးတွေကပထမဦးဆုံးကျွန်တော်ပြန်ပြီးတော့တင်ဆက်တဲ့အကြောင်းအရာလေးဖြစ်တဲ့အတွက်ကြောင့်မလို့ဒီဗီဒီယိုဖိုင်ကိုကြည့်တဲ့အကြောင်းသားတွေအနေနဲ့ကျွန်တော်ဘယ်လိုမျိုး presentation နဲ့ကျွန်တော်ဗီဒီယိုဖိုင်တွေတင်သွားမယ်ဆိုတာကိုနားလည်သွားအောင်သိရှိသွားအောင်ကျွန်တော်ပြောပြပေးရတာဖြစ်ပါတယ်နောက်ပိုင်းဗီဒီယိုဖိုင်တွေမှာဒါလေးတွေကိုတော့ကျွန်တော်ထည့်မပြောတော့ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့နားထောင်ရတာသင်ခန်းစာနဲ့မပတ်သက်တဲ့အကြောင်းအရာတွေအများကြီးပါလာတဲ့အခါမှာစိတ်အနှောက်အယှက်ဖြစ်မှာဆိုလို့နော်။ Okay အဲ့တော့ဒီဗီဒီယိုဖိုင်လေးကိုတော့ဒီမှာပဲကျွန်တော်ရပ်နားလိုက်ပါမယ်။အားလုံးပဲနောက်ဗီဒီယိုဖိုင်မှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်နော်။